ပါကျွန်တော်ကိုရောက်ချပေးမှာကတော့ကျွန်တော်တို့ Shine Engineering ကိုကနေပြီးတော့ကျွန်တော်ကိုစကန်တက်တန်လေးเนาะဖြူဖွင့်တက်နေတဲ့ဒီခြေကိုတကောင်ဝဲလေးကိုကျွန်တော်တို့ဒီကောင်လေးကိုကျွန်တော်တို့ရောက်ချပေးမှာဖြစ်ပါတယ်ဒီကောင်လေးကဆိုရင်လုံးဝအိမ်တိုးကလည်းလုံးဝဖြူဖြူပိုးရှိတယ်အောက်တိုးကလည်းလုံးဝ original ပြုပြင်ထားတာမရှိပါဘူးဒီကောင်လေးကလုံးဝ original တိုင်းပေါ့เนาะကျွန်တော်တို့ဘာမှပြုပြင်ထားခြင်းမရှိတဲ့ကျွန်တော်တို့ဒီခြေကို brand လေးကိုကျွန်တော်တို့ရောင်းချပေးမှာဖြစ်ပါတယ်ခင်ဗျာဒီကောင်လေးကိုကျွန်တော်ဆက်တီးတန်းလိုချင်တဲ့သူအတွက်လည်းကျွန်တော်ဆက်တီးတန်းစီးနေရမယ်သို့မဟုတ်တက်ဆင်ပြီးစီးနေလိုချင်တဲ့customer များကိုလည်းကျွန်တော်အိမ်ရောက်တက်ဆင်ပြီးစင်တယ်ကျွန်တော်တွားရောက်တက်ဆင်ပြီးမှာဖြစ်ပါတယ်ဒီကောင်လေးကိုမှာယူခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ Shine Engineering Group ရဲ့ဖုန်းနံပါတ်ဖြစ်တဲ့2668546339 39985149ကိုကျွန်တော်တို့ဓာတ်ရိုက်ခေါ်ဆိုပြီးတော့ဝယ်ယူနိုင်ပါတယ်ခင်ဗျာကျွန်တော်တို့စက်တီးတန်းပြီးအတွက်လည်းကျွန်တော်တို့အိမ်ရောက်ပုံနဲ့လည်းရပါတယ်နေရလူတွေမှာခြင်းနဲ့ဆိုရင်လည်းကျွန်တော်တို့နေကိုကားကိတ်ချပြီးမှာဖြစ်ပါတယ်ကျွန်တော်တို့ဆက်သွယ်လို့ရပါတယ်ဒီကောင်လေးကဆိုရင်လုံးဝ original เนาะလုံးဝဖြူဖွေးအတန်လေးကျန်ပါသေးတယ်ကျွန်တော်အဲ့ဒါလေးကိုရောင်းချပြီးမှာဖြစ်ပါတယ်ခင်ဗျာနောက်လည်းကျွန်တော်နောက်ထပ်ရောင်းစရာတွေအများကြီးရှိပါသေးတယ်ကိုစက္ကန့်လုံးဝအတန်လေးတွေနောက်ထပ် aircon လေးတွေရှိပါတယ်နော် aircon လေးလည်းကျွန်တော်ထပ်ပြီးတော့ရောင်းချပေးမှာဖြစ်ပါတယ်ကျွန်တော်တို့ Shine Aircon ဆင် service ကိုaircon တက်ဆင်နေဆိုရင်တော့စောင့်ကြည့်ဖို့လွယ်ပါတယ်ခင်ဗျာ